အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ teaching agency မှာ science subject trainer science teacher subject trainer အနေနဲ့လုပ်နေတဲ့ဆရာရှာပေးဖြစ်ပါတယ်အာကျွန်တော်ကအခုဒီ teaching agency မှာဆိုရင်ကျွန်တော်ဒီ Cambridge Primary Science Batch 1နဲ့ Cambridge Lower Secondary Science Batch 1ဆိုပြီးတော့ဘက်နှစ်ခုကိုအောင်မြင်ပြီးကျွန်တော်ဖွင့်ပြီးသွားပါပြီအခုဒီတစ်ခါမှာတော့ကျွန်တော် Cambridge Primary Science Batch 1လေးကိုကျွန်တော်ဖွင့်ဖို့အတွက်ယူရထားပါတယ်အဲ့ဒီလိုဆိုရင်ကျွန်တော်တင်တဲ့ကိုလာတက်တဲ့ဆရာဆရာမအနေနဲ့ဘာတွေရောက်လဲပေါ့နော်အဲရှေးဦးဆိုတာပြောချင်တာကကျွန်တော်ဒီ Cambridge Primary Science Batch ကိုကျွန်တော်သုံးတဲ့နေရာမှာ Cambridge ကပေါ့နော် Primary Science Second Edition ကိုကျွန်တော်သုံးပြီးတော့မှ Teacher Training ပေးมาဖြစ်ပါတယ်ဒါကြောင့်ဒီ Second Edition မှာပါတယ်ပေါ့နော် Campus Physics ဘိုင်းကို Adam Space ပေါ့နော်အဂါသားနဲ့ဒီကဘာကြီးအကြောင်းပေါ့နော်ဒီအကြောင်းအရာတွေအားလုံးကိုကျွန်တော်အသေးစိတ်ဆွေးနွေးပေးมาဖြစ်ပါတယ်အဲဒါတွေမကသေးဘဲနဲ့ကျွန်တော်ဒီ Science Edition သင်ကြားရေးမှာလိုအပ်တဲ့ပေါ့နော်ဒီ Grab ဒီပေါ့နော် shape day နောက်ပြီးတော့ခါကြတော့ဒီ scientific conclusion တွေဒါတွေကိုဘယ်လိုရေးဆွဲရလဲဘယ်လိုကောက်ချက်ချရလဲဘယ်လိုရေးရလဲပေါ့နော်ဒီအကြောင်းအရာတွေကိုလည်းကျွန်တော်ဆွေးနွေးပေးมาဖြစ်ပါတယ်အဲဒီဥစ္စာတွေမကဘဲနဲ့ဆရာဆရာမတို့ကိုကျွန်တော်စာတင်ကြတဲ့နေရာမှာဆိုရင် simulation website ကလေးတွေကိုလည်းညွှန်ပေးတော့มาဖြစ်ပါတယ်အဲကျွန်တော်ကဒီ education ဘွဲ့ရတယောက်ဖြစ်တာဖြစ်တဲ့အတွက်ကြောင့်မို့ဆရာဆရာမတို့ကျွန်တော်ရဲ့ဒီ science ဒီ teacher training လေးကိုလာတက်ပြီဆိုရင်တော့ဒီ science subject နဲ့ပတ်သက်ပြီးတော့ခါကြတော့မှာကလေးကိုဘယ်လို pedagogy တွေသုံးပြီးခါကြတော့မှာကလေးနားလည်မှုကြအောင်သင်ရမယ်ဆိုတဲ့အကြောင်းအရာလေး။နောက်ပြီး educational technology တွေဘယ်လိုသုံးလို့တင်တဲ့နဲ့ကလေးကို psychological counseling ဘယ်လိုပေးရမလဲ။ကလေးကို motivation ဘယ်လိုပေးရမလဲ။အခေကလေးကိုအခန်းထဲမှာ class control ဘယ်လိုလုပ်ရမလဲပေါ့နော်။ဒီအကြောင်းအရာတွေကိုလည်းကျွန်တော်ဆွေးနွေးတော့မှာဖြစ်ပါတယ်။အဲဒီတော့ကျွန်တော်ဆွေးနွေးမဲ့ simulation website ကလေးတွေကဘယ်လိုလေးလဲဆိုတာကိုကျွန်တော်တစ်ချက်ကလေးကြည့်အောင်ပေါ့ခင်ဗျာ။ဟုတ်ကဲ့ဒါကတော့ကျွန်တော်တို့ဒီ training မှာသုံးမဲ့ simulation website ကလေးတွေကနေပြီးတော့မှ AC circuit တွေကိုကျွန်တော်ပြပြပေးတာပါအခုဒီကောင်လေးဆိုရင်ကျွန်တော်တို့ကသုံးပြီးတော့ခါကျတော့မှဒီလို AC circuit လေးတွေမီးလေးတွေလုံးလို့ရတယ်ပေါ့နော်အခုဆိုကျွန်တော်ကဒီမှာ battery လေးတွေကိုယူတယ်နောက်ပြီးတော့ခါကျတော့ကျွန်တော်ဒီမှာဆိုရင်ဒီဟာလေးနဲ့ပတ်သက်ပြီးတော့ခါကျတော့မှကျွန်တော်ကဒီ wire လေးတွေကျွန်တော်ယူလို့ရမယ်ပေါ့နော်အဲကြောင့်ကျွန်တော်ဒီဘက်က wire လေးတွေယူပြီးတော့ဆက်မယ်ပေါ့နော်နောက်တစ်ခုကျွန်တော်ဒီဘက်ကဒီနောက်ထပ် wire လေးတစ်ခုကိုထပ်ယူမယ်ကျွန်တော်ယူပြီးတော့ခါကျတော့မှဒီမှာဆိုရင်ဒါမီးလုံးလေးကျွန်တော်ဆက်ဆက်မယ်ပေါ့ဒီလိုပုံစံမျိုး website လေးကြတော့ဆရာဦးဆရာမတို့ခင်ဗျာကျွန်တော်တို့ကတကယ်တကယ်ကလေးတွေကိုပြတဲ့အချိန်မှာဆိုရင်ပေါ့နော်ဒီ circuit တွေကျွန်တော်တို့ကကိုမှလက်တွေ့မရှိဘူးဆိုရင်ဒီလိုပုံစံမျိုး website ကလေးတွေတုံးပြီးတော့ခါကြတော့မှကျွန်တော်တို့ဒီကလေးတွေကိုစတင်ကြရင်မှပုံမကောင်းမအောင်ကူညီပေးလို့ရတယ်ပေါ့နော်အဲဒါကြောင့်မို့ကျွန်တော်ရဲ့ဒီအခု teacher training မှာလည်းဒီလိုဒီ simulation website ကလေးတွေကိုလည်းကျွန်တော်ပြောပြတော့မှဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ဒီနောက်တစ်ခုအနေနဲ့ကတော့ဗောနော်ဒီဆရာဦးဆရာမတို့ဒီ Cambridge Science မှာစာသင်ကြားရေးမှာလိုအပ်တဲ့ဗီဒီယိုတွေဗောနော်အခုအခန်းတိုင်းမှာလိုအပ်တဲ့ဗီဒီယိုတွေအားလုံးကိုလည်းကျွန်တော်ကတစုတစည်းတဲ့ဆရာဦးဆရာမတို့ကိုပြောပြပေးมาဖြစ်ပါတယ်အခုဒီမှာဆိုရင်ဆရာဦးဆရာမတို့ဒီ key လေးရှိတယ်ဗောနော်ကိုကကလေးကိုကိုက Y7 ဗောနော်အမရီယာ1 unit 1တင်နေရယ်ဆိုရင်ဆရာမတို့က Y1 U1 အဲ့လိုလေးရိုက်ရှာလိုက်အောင်ပါပဲအဲ့လိုဆိုရင်ကျွန်တော်ရဲ့ဒီ channel ထဲမှာဒါ unit 1မဲ့သုံးမဲ့ဗီဒီယိုလေးတွေအကုန်လုံးကိုဆရာဦးဆရာမတို့ကပြောပြထားပါလေအဲ့လိုမဟုတ်ဘဲနဲ့ဆရာဦးဆရာမတို့တင်နေတဲ့ကလေးကရီယာ3ဆိုပါဆိုပေါ့နော်ဒါဆိုကျွန်တော်ကဒီဘက်က Y3 U3 ပေါ့နော်ကျွန်တော်အဲ့လိုပုံစံမျိုးလေးရိုက်ရှာလိုက်ပြီးဆိုတာနဲ့ဆရာဦးဆရာမတို့ရဲ့ဒီကလေးက Y3 U3 မှာသုံးမဲ့အခန်းနေရဲ့ဗီဒီယိုတွေအားလုံးရောက်လာပါလိမ့်မယ်အဲကျွန်တော်ရဲ့အခု teacher training မှာကျွန်တော်ဒီဗီဒီယိုလေးတွေကိုလည်းကျွန်တော်ဒီလုတ်ပြပေးဖို့အတွက်လည်းဒီဗီဒီယိုလေးတွေကိုလည်းဆရာဦးဆရာမတို့ဒီတစုတစည်းတဲ့ကိုစတင်တဲ့အခန်းနေချိန်မှာဒီတခြားမရှာရလေအောင်ပေါ့နော်ကျွန်တော်တစုတစည်းဒီကျွန်တော်ရဲ့ဒီ science edition training ကနေပြီးတော့မှဆရာဦးဆရာမတို့ကိုဒီ subject matter knowledge တွေကိုလည်းကျွန်တော်ပေးသွားမယ်။နောက်ပြီးတော့ခါကျတော့ကျွန်တော် pedagogy နဲ့ educational skill တွေကိုလည်းကျွန်တော်ဖြည့်တင်ပေးမယ်ပေါ့နော်။အဲနောက်တစ်ခုအဲ့ဒါတွေအပြင်ကိုကျွန်တော်ကဘာတွေပါဖြည့်တင်ပေးမလဲဆိုရင်ဆရာဦးဆရာမတို့ဒီ science သင်ကြားရေးမှာလိုအပ်တဲ့ပေါ့နော်။ science သင်ကြားရေးမှာလိုအပ်တဲ့ simulation website တွေနောက်ပြီးတော့ကျွန်တော်ဒီ video lessons တွေပေါ့နော်။အဲအဲ့ဒီအရာတွေအပြင်ကျွန်တော်ဒီကလေးတွေကိုစာသင်ကြားရေးမှာ fun learning ဖြစ်အောင်လို့ game quiz ကလေးတွေဘယ်လိုလုပ်ရလဲအဲ့လို fun learning game environment လေးတွေဘယ်လိုဖန်တီးရတယ်နောက်ပြီး live worksheet လေးတွေကိုအသုံးပြီးတော့ခါကြတော့မှဘယ်လိုလင်းလင်းမြန်မြန်ဆက်လို့ရတယ်ပေါ့နော်ဒီအကြောင်းအရာတွေကိုလည်းကျွန်တော်ပြီးတော့မှဖြစ်ပါတယ်ဟုတ်ကဲ့ဒါတော့ကျွန်တော်ဒီ science gate ပေါ့နော်ဒီကျွန်တော် science teachertraining primary batch 2ကိုတက်တယ်ဆိုရင်တော့ဆရာဦးဆရာမတို့ကိုဒီကျွန်တော်ရဲ့ဒီသင်တန်းလေးကိုလာတက်ပြီဆိုရင်ဒီ value တွေရသွားမယ်ဆိုတဲ့အကြောင်းအရာလေးတွေကိုကျွန်တော် promo video လေးနဲ့ရှင်းပြပေးတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ